အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့အဘလာနှင့်လောကပါလာနံဆိုရင်ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကပါတိကတိုင်းပြည်မှာအဘလာလို့ဆိုတဲ့လူတစ်ယောက်နေထိုင်ခဲ့တယ်။အဘလာဟာအိမ်နောက်တဲ့တူဖြစ်ပြီးကလေးသုံးယောက်လည်းရှိတယ်။သူတို့ဟာမချမ်းသာပဲမစင်ရဲဘူး။အမြဲတစေစားစရာတောက်စရာပေါပေါမြများရှိနေတတ်တယ်။သူတို့ဟာတောဘက်မှာအိမ်ကလေးတစ်ဆောင်နဲ့နေထိုင်ကြတယ်။သူတို့အနားမှာတခြားအိမ်တခြားမိသားစုမရှိသလိုအနီးဆုံးမြို့ကလည်းသူတို့နဲ့ဆယ်မိုင်လောက်ကွာဝေးနေကြတယ်။အဲ့ဒီအရက်ဒေသရဲ့တောင်ဘက်ကနေပြီးအဲ့ဒီမြို့လေးကိုဦးတည်ထားတဲ့လမ်းလေးဟာအဘလာတို့အိမ်ရှိကနေဖြတ်တန်းသွားတယ်။အဲ့ဒီမြို့လေးကိုခရီးသည်တွေဦးတည်ထားတဲ့အခါမှာလမ်းမေးမှာတည်ရှိနေတဲ့အဘလာတို့အိမ်ရှိကဖြတ်ရတာပေါ့။အဲဒီလိုဖြတ်တန်းသွားတဲ့အခါမှာအဘလာရဲ့အိမ်ကိုဝင်ပြီးတော့အနာယူတက်ကြတယ်။အဘလာဟာအင်မတန်ကျင်နာသနာတတဲ့လူတစ်ယောက်ဖြစ်တဲ့အတွက်အဲဒီခရီးသည်တွေအလုံးကိုအဲ့ဝဲပြဖို့တာဝန်ရှိတယ်လို့ယူဆပြီးခရီးသည်တယောက်ယောက်လာနေတာကိုခက်လန်းလန်းကမြင်နေဆိုတာနဲ့သူ့မယားကိုအစာအတောက်ပြင်ဆင်ခိုင်းလို့ရှိတယ်။ခရီးသည်ကသူ့အိမ်တကားဝါရောက်လာရင်အဘလာကမင်္ဂလာပါမိတ်ဆွေတိမ်ငယ်လာတဲ့ကျုပ်တို့ရဲ့အိမ်မှာဝင်ရောက်တဲခိုးနားနေပါအောင်လို့စီကြိုနှုတ်ဆက်လေးရှိတယ်။အဲဒီလိုဖိတ်မှန်တကားပြုပြီးခရီးသည်ကသူ့အိမ်နဲ့ရောက်လာတဲ့ဆိုရင်ပဲခရီးဝေးကလာရတဲ့ခရီးသည်ကိုရေမိုးချိုးဖို့ဆောင်ရွက်ပေးတယ်။ရေမိုးချိုးပြီးလန်းလန်းဆန်းဆန်းဖြစ်သွားရင်သူ့မိသားစုနဲ့အတူညနေစာဖြည်းဖြည်းနေ့လယ်စာဖြည်းဖြည်းဝင်စားဖို့ဖိတ်ခေါ်လေးရှိတာပေါ့။အဘလာတို့မိသားစုဟာအစားအသောက်မစားခင်မှာဖျားရကိုကြတယ်။ဖရာသခင်ရဲ့ကျေးဇူးတော်ကြောင့်စားတော့ရတော့ဤစားစားတို့အတွက်ကျေးဇူးတင်ပါတယ်။အဘလာကအဲ့ဒီလိုရွတ်ဆိုလိုက်ရင်ပဲခရီးသည်ကပါလိုက်ရွတ်ဆိုကြ။နောက်အဘလာရဲ့ဇနီးကလေးသုံးဦးကလည်းရွတ်ဆိုကြတယ်။အဲ့ဒီလိုရွတ်ဆိုရှိခိုးပြီးမှစားတော့ကြတယ်။အဘလာနဲ့သူ့မိသားစုဟာအဲ့ဒီလိုနှစ်ပေါင်းများစွာအသက်ရှင်နေထိုင်လာခဲ့ကြတာပေါ့။အဲ့ဒီလိုနေထိုင်လာရကတဖြည်းဖြည်းစင်ရည်လာတယ်။နောက်စင်ရည်တက်စင်ရည်လာတယ်။အဘလာဟာသူ့မယားနဲ့ကလေးတွေကိုတော့လောလောငငမကြည့်နိုင်တဲ့အဆင်ကိုရောက်လာရှာတယ်။နောက်ပြီးနောက်ထပ်သားသမီး၃ယောက်တူလာတဲ့အတွက်မိသားစု၈ယောက်ဖြစ်သွားတယ်လေ။ဒါကြောင့်ခရီးသည်တွေရောက်လာရင်ခရီးသည်တွေကိုကြွေးမွေးစရာမရှိသလောက်ဖြစ်နေခဲ့တယ်။အဘလာဟာသူ့ရဲ့ခရီးသည်အဲ့ဒီခရီးသည်တွေကိုအစားအသောက်မကြည့်နိုင်တဲ့အတွက်အတော်လေးစိတ်မကောင်းဖြစ်မိတယ်။ခရီးသည်တွေကိုအစားအသောက်ကြွေးရမယ့်တာဝန်ရှိတယ်လို့သူကယူဆနေတုံးပဲလေ။ဒါနဲ့သူဟာခရီးသည်တွေလာရင်ကြွေးနိုင်အောင်လို့သူကိုယ်တိုင်အစာအငတ်ခံမှုဆုံးဖြတ်လိုက်တယ်။သူဟာတနေ့ကိုတမင်းတနက်ပဲစားပြီးတော့ကြံတဲ့တနက်စာကခရီးသည်တယောက်လာရင်ကြွေးနိုင်အောင်ဆိုပြီးသူ့မိမကိုတင်ခိုင်းထားတယ်။တနေ့မှာတော့အင်မတန်အသက်ကြီးတဲ့အဖိုးကြီးတယောက်လမ်းလျှောက်လာနေတာကိုအဘလာလှမ်းတွေ့လိုက်ရတယ်။အဖိုးကြီးရဲ့သပင်တွေဟာဆွတ်ဆွတ်ပြူနေပြီးမုတ်စိတ်မွေးရှိကြီးတွေကလည်းဖွေးနေတာပဲတဲ့။အဘလာကသူ့မယားကိုလှမ်းပြီးမိမရေခရီးသည်တယောက်လာနေပြီ။ဟိုမှာတွေ့လားသပင်ဖြူနဲ့အဖိုးကြီး။နောက်ပြီးဒီဧည့်သည်ကိုကြွေးစရာရောရှိလဲလားလို့ပြောတယ်။အဲဒီတော့မယားဖြစ်သူကရှင်ကလည်းအထူးဆန်းလုပ်ပြီးမင်းနေရပြန်ပြီ။ရှင်တနေ့တနက်ပဲစားပြီးအစားအသောက်စုဆောင်ထားသလိုကျမလည်းကျမအစားအသောက်ကိုနည်းနည်းချွေတာလေးရှိရပဲ။အခုဒီအဖိုးကြီးခရီးသည်ရောက်လာရင်ကြွေးဖို့ပဲမဟုတ်လားလို့ပြန်ပြောတယ်။အဘလာကလည်းအဲ့ဒါအမှန်ပဲ။ဖရာသခင်ကဒိုစီကိုခရီးသည်တွေပုံနေတော့ဒိုအနေနဲ့ကျွေးမွေးအခမ်းအနားမယ်တာဝန်ရှိတယ်လို့ပြန်ပြေးလိုက်တာပေါ့။ဇနီးဖြစ်သူကလည်းကျမတို့ညနေစာစားချိန်တော့နီးနေပြီ။ရှင်လဲမနက်ကနည်းနည်းပဲစားထားတော့ပုံမှန်တက်စစောစားဖို့ဝင်လေးမှမဟုတ်ဘူးထင်တယ်။ကျမအစားတောက်သွားပြင်လိုက်အောင်မယ်လို့ပြောလိုက်တယ်။အဲဒီအချိန်လောက်မှပဲအဖိုးကြီးကသူတို့အိမ်ရဲ့တကားဝါကိုရောက်လာပြီးဖြစ်တဲ့အတွက်အဘလာကတကားပွင့်ပြီးမင်္ဂလာပါအဖိုးလာပါဝင်ပါကျွန်တော်တို့နဲ့အတူညနေစာသုံးဆောင်ပါလို့ဖိမှန်တကားပြုလိုက်တယ်။အဖိုးကြီးကလည်းကျေးဇူးပါပဲကွယ်။အဖိုးကခရီးဝဲကလာတာအသက်ကကြီးတော့အပြင်မှမခံနိုင်ပါဘူးကွယ်။အနာယူခွင့်ရတာကိုဝမ်းသာလာပါပြီလို့ကျေးဇူးတင်စကားပြောပြီးအိမ်ထဲကိုဝင်ထိုင်လိုက်တယ်။မကြခင်မှာပဲညနေစာပြင်ဆင်တည်ခင်းပြီးတဲ့အတွက်အဘလာရဲ့သူ့မိမရဲ့ခရီးတဲ့အဖိုးကြီးရဲ့ကလေး၆ယောက်ရဲ့ဇပွဲမဝိုင်းထိုင်လိုက်ကြတာပေါ့။ထုံစံအတိုင်းအဘလာကဖရာသခင်ရဲ့ကျေးဇူးတော်ကြောင့်စားတော့ရတော့ဤစားတော့များအတွက်ကျေးဇူးတင်ပါတယ်လို့ဖရာရှိခိုးတယ်။အဲဒီတော့အဘလာရဲ့ဇနီးတင်တဲ့ကလေးတွေကပါလိုက်ဆူကြတယ်။ဒါပေမဲ့ဧည့်သည်ဖိုးကြီးကတော့နှုတ်ဆက်နေခဲ့တယ်။
အဖိုးကြီးရှခိုးမလားဆိုပြီးကျန်တဲ့လူတွေကတိတ်ဆိတ်စွာနဲ့နားထောင်နေခဲ့ပေမယ့်အဖိုးကြီးကတခွန်းဆိုတခွန်းအောင်မှမဟာခဲ့ဘူး။နောက်ဆုံးအဘလာကမနေနိုင်တော့ပဲအဖိုးကဘာလို့ဖျားမရှိကိုရလဲအစားအသောက်မစားခင်ဖျားကိုကျေးဇူးတင်တာမကောင်းဘူးလားလို့မေးလိုက်တယ်။အဖိုးကြီးကလည်းကောင်းပါတယ်။ဒါပေမဲ့အဖိုးရဲ့ဓလေ့ထုံစံကတမျိုးပဲ။အဖိုးတို့ကဖျားသခင်ရဲ့တကိုးကိုအမြဲတစေအောင်မေတ္တရပဲမဲ့ဖျားသခင်ရဲ့ဝတ်ကြောင်းတော်တဲ့ကြောင့်မှသာဖျားသခင်ကိုရှကိုတယ်။ကြုံတဲ့နေရာမှာရှကိုတာကပော့တယ်လို့မှတ်တယ်လို့ပြန်ပြောလိုက်တယ်။အဲဒီစကားပြောတာနဲ့အဘလာကဒေါ်ပွားသွားပြီ။အာအဖိုးကြီးအခုလိုပြုတ်ကောင်းတဲ့တလေးထုံးစံတကူကိုမပြုတ်နိုင်ရင်ကျုပ်အိမ်မှလည်းတဲခွင့်မပေးနိုင်ဘူး။အခုချက်ချင်းထက်သွားတယ်။အဘလာကပြောပြောဆိုဆိုပဲအဖိုးကြီးကိုမကြွေးမွေးတော့ပဲနဲ့အိမ်ကနေမောင်းထုတ်လိုက်တာပေါ့။အဘလာဟာတိတ်သောသာထွက်နေတဲ့အတွက်တကားကိုတအားဆောင်ပေးလိုက်တယ်။အဲဒီလိုဆောင်ပေးလိုက်တဲ့အချိန်မှာပဲအခန်းထဲမှာရုတ်တရက်ထိန်လင်းသွားပြီးအခန်းအလယ်မှာရပ်တန့်နေတဲ့လောကဘာလာနှစ်ကိုတွေ့လိုက်ရတယ်။လောကဘာလာနှစ်ကြီးကအဘလာဝင်းမလုံလုံလိုက်တာလေ။အဲဒီအဖိုးကြီးကအသက်တရာလောက်ရှိနေပြီ။သူ့ရဲ့ဘဝတစ်လျှောက်လုံးဖျားသခင်ကဆောက်ရှောက်လာခဲ့တယ်။နှစ်ပေါင်းတရာနီနီဖျားသခင်ကအစာအသောက်ကျွေးမွေးအဝတ်အစားဆောင်မှသူ့လိုအပ်တာမှန်သမျှချီးမြှင့်လာခဲ့တယ်။ဒါပေမဲ့မင်းကတော့မင်းနဲ့ဘာသာရေးအယူဆကွဲတယ်ဆိုပြီးထမင်းလေးတစ်နှစ်တောင်မကြွေးနိုင်ဘူးလူတွေရဲ့ဘာသာရေးဓလေ့ထုံစံတွေကွဲပြားကြတယ်ဒါပေမဲ့ဖျားသခင်ကအယုတ်အလတ်အမျက်မရွေးအားလုံးကိုကြည့်ရှုဆောင်ရှောက်ထားတယ်လို့မိန်ပြီးချက်ချင်းပြောက်ွယ်သွားတယ်အဘလာလည်းချက်ချင်းပဲနောင်လာရသွားတာပေါ့ဒါကြောင့်အဖိုးကြီးရဲ့နောက်ကိုအပြင်းလှလိုက်သွားပြီးအဖိုးပြန်လာခဲ့ပါကျွန်တော်လုံရဲ့မှာယွင်းသွားမှန်းအခုမှပဲသဘောပေါက်ပြီကျွန်တော်ကိုခွင့်လွှတ်ပါကျွန်တော်နဲ့ပြန်လိုက်ခဲ့ပါ။ညစာစားတော့မှလို့ပြောတာပေါ့။အဲဒီတော့အဖိုးကြီးကလည်းဒါအဖိုးခွင့်လွတ်ပါတယ်။လူအထွေထွေဘာသာရေးအမျိုးမျိုးဓလေ့ထုံစံအဖုံဖုံရှိရပဲ။ဒါပေမဲ့ဘုရားသခင်ကအလုံးကိုပြုစုဆောက်ရှောက်ထားသလိုဘယ်ဘာသာတရားမှပဲဖြစ်ဖြစ်ကောင်းတာလို့ကောင်းကျိုးခံရမယ်၊ဆိုးတာလို့ဆိုးကျိုးခံရမယ်ဆိုတာပါတာပဲလို့ပြောလိုက်တယ်။အာဘလာလည်းအဖိုးကြီးကိုဂရုတစိုက်ဖေးဆွဲပြီးတော့ပြန်ခေါ်လာရင်အမှန်ပဲအဖိုးကောင်းရင်ဆိုချင်းကိုလူကိုယ်တိုင်းကပဲဖန်တီးနေတာကိုကျွန်တော်သဘောပေါက်ပါပြီ။ဘဲဖရာကမှကုသိုလ်ကောင်းမှုကိုမကန့်သက်ဘောင်စည်းမခတ်ထားပါဘူးလို့ပြောလိုက်ပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့ရှုပ်ပွေတဲ့ချွတ်သမင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကပလန်တော်ဆိုတဲ့ချွတ်သမင်းလေးတစ်ကောင်ရှိတယ်။ချွတ်သမင်းဆိုတဲ့အကောင်ကအတော်ကိုလှပါတဲ့အကောင်ပဲ။အမြင့်တပေလောက်ပဲရှိတယ်။ရုံလိုတွေလျပြီးအမွှေးဝခန္ဓာကိုယ်လေးရှိတယ်။မျက်လုံးတွေကဝိုင်းဝိုင်းပြူးပြူးနေ။ပလန်တော်ကအဲ့ဒီလိုလှပတဲ့အပြင်ညံကလည်းထက်တဲ့အတွက်သူကိုယ်သူအင်မတန်ဂုဏ်ယူမိတာပေါ့။ဘဝင်လည်းမြင်နေလေ။အဲ့ဒီဘဝင်မြင်မှုကြောင့်တခြားဒိဋ္ဌိဆန်တွေကိုမတီလေးစားလျှောက်ပြီးတော့နောက်ပြောင်တက်တယ်။ဒီနေ့တော့ပလန်တော်ဟာပင်လယ်ကမ်းကြီးအတိုင်းလျှောက်ရင်းလှေတလွတ်တစ်စင်းကိုတွေ့လိုက်ရတယ်။လှေပေါ်ကိုတက်လိုက်တော့လှေကလှုပ်ခါသွားတာပေါ့။ပလန်တော်ကဟာဒီလေကိုစီးပြီးရှောက်သွားရင်ကောင်းပါပဲလို့တွေးလိုက်မိတယ်။ဒါပေမဲ့တယောက်ထဲလည်းမသွားရဲ။လှော်ခရမာကိုလည်းပြင်းတော့ပတ်ဝန်းကျင်ကိုကြည့်လိုက်တာပေါ့။မလန်မကန်ကရေကန်ထဲမှာဗျိုင်းကြီးတစ်ကောင်ရပ်နေတာကိုတွေ့လိုက်ရတယ်။ပလန်တော်ဟာလေပေါ်ကဆင်းပြီးဗျိုင်းကြီးနားကိုရှောက်သွားပြီးမိတ်ဆွေဗျိုင်းကြီးဘယ်နဲ့ကြောင့်ဒီရေကန်မှာဒုက္ခခံနေရတာလဲ။ငါပေါ်များတဲ့နေရာကိုလိုက်ခဲ့ပါလားလို့ပြောလိုက်တယ်။ဗျိုင်းကြီးကလည်းဘမလဲကွာငါပေါ်များတဲ့နေရာလို့တုံ့ပြန်မိတာပေါ့။ပလန်တော်ကဟိုလေကလေးနဲ့လိုက်ခဲ့ပါကြုတ်ပြပါမယ်လို့ပြောတယ်။ဗျိုင်းကြီးကလည်းဟာဒီညစ်ပတ်တဲ့မြေကြီးကိုငါမနှင်းချင်ဘူးလို့ပြန်ပြောတယ်။ပလန်တော်ကမနှင်းချင်ပေမဲ့ခမည်းဆားရမယ်ငါမျိုးစုံကိုစိတ်ကူးနဲ့ထင်မြင်ကြည်စမ်းပါ။ငခုငရံငမြင်ငပြေမငတ်တလောက်စသဖြင့်ရေချုံကရေငန်းကဘာမှမတီးပဲနဲ့ဗျိုင်းကြီးမလောက်စရာဖြစ်အောင်ရှောက်ယွနေခဲ့တယ်။ဗျိုင်းကြီးကလည်းစိတ်ကူးပြောင်းသွားပြီးလိုက်မယ်လို့ဆိုတာပေါ့။ဒါနဲ့ပလန်တော်ကတူတက်ကင်မဲ့ဗျိုင်းကြီးကလှေလောဆိုပြီးလှေဘော်ကိုတက်လာတယ်။ဗျိုင်းကြီးကလည်းလှော်တာပေါ့။အတန်ကြာလှော်မိလို့ပလန်တော်ကလှည့်ကြည့်လိုက်တော့ဇိန်းနဲ့အိမ်နေတာကိုတွေ့လိုက်ရတယ်။ဗျိုင်းကြီးလည်းဟဲ့ကောင်တက်ကင်နာကောင်းကောင်းကင်လေးကွာ။ဘမလည်းမင်းငါရီလို့ပြောတယ်။ပလန်တော်ကလည်းဟာရောက်လာမှာပေါ့။ရုပ်အိမ်နေတာမဟုတ်ပါဘူးလို့ပြန်ဖြေပြီးလှေတငိမ့်ငိမ့်ရသားကိုခန်းစားရင်းဝန်းနေပြန်တယ်။ပလန်တော်ကသူ့ကိုလှဲစားခေါ်လာမှန်းဗျိုင်းကြီးကသဘောပေါက်တဲ့အခါမှာတော့ထပြန်သွားတော့တာပေါ့သူအနေနဲ့ကောင်းငင်ဘော်ကိုပြန်တက်သွားတာဘာမှမခင်ရင်ဘူးလေပလန်တော်ကတော့လှေထဲမှာအိပ်ပျော်ပြီးတော့ပါသွားတယ်
အတော်ကြတော့လှိုင်းလေတွေထန်လာလို့လန်နိုးလာပြီးကြီးလိုက်တော့လှေထဲကိုရေတွေဝင်ပြီးမြုပ်လူမြုပ်ကင်ဖြစ်နေတာကိုတွေ့လိုက်ရတယ်။ပလန်တော့လည်းအလန်တကြားထားပြီးကြီးကြီးကြောင်ကြီးကြီးလိုက်တယ်။ဗျမ်းကြီးကိုမတွေ့ရဘူး။ဘာကိုတွေ့လိုက်ရသလဲဆိုတော့လှေနားမှာရစ်ပတ်ကူခံနေတဲ့ငမန်းလေးတကောင်။လှေလဲရေထဲနစ်သွားရောငမန်းလေးကပလန်တော့ကိုပြေးဟပ်ပါလိရော။ပလန်တော့ကမျက်လုံးပြူမျက်စံပြူနဲ့အသေးအတန်ရှောင်တင်းရင်ဟာငမန်းလေးမလုံနဲ့ကျုပ်ကိုကြိုက်စားလို့ခမရအကျိုးရှိမှာမဟုတ်ဘူးခမရကျုပ်ကိုမကြိုက်စားရင်ရန်သူတွေခမရကိုတသက်လုံးအန်နေရမလုံနိုင်တဲ့နီးတသက်လုံးစားဖို့တောက်ဖို့မပူရတဲ့နီးကိုကျုပ်ပေးနိုင်တယ်လို့ဩလိုက်တယ်။ပလန်တော်ရဲ့စကားကြောင့်ငမန်းလေးလည်းဟန့်သွားတာပေါ့အစာအတော့ပေါများလှပါရင်ဆိုရဲတမုတ်တရားပင်လဲပင်မနေထိုင်ရပေမဲ့အစာအတော့ရှာဖွေရတာမလွယ်ဘူးလေနောက်ပြီးရန်သူကများများနဲ့ဆိုတော့ပလန်တော်ပေးတဲ့နီးကအသုံးဝင်နိုင်တယ်လေပလန်တော်ကလည်းလေတဲ့တွေ့ဝေနေတဲ့ငမန်းရဲ့ကိုဘော်ကိုရောက်အောင်အရင်ခုံတက်လိုက်တယ်။ငမန်းလေးကဟေ့မင်းပြောတာအဟုတ်လားလို့မေးတယ်။ပလန်တော်ကအမှန်ပေါ့ဗျာ။ကျုပ်ကလက်တွေ့သမားပဲ။စကားအပူမပြောတတ်ဘူး။ကျုပ်ကိုကန်းစက်ရအောင်ပို့လိုက်။ခမားလိုချင်တဲ့နီးချက်ချင်းထုတ်ပေးလိုက်မယ်လို့ပြောတယ်။ဒါနဲ့အင်မတန်ယိုးအားလာတဲ့ငမန်းလေးလည်းပလန်တော်ကိုကန်းကြီးထိလိုက်ပို့ပေးတာပေါ့။ပလန်တော်ကကန်းကြီးပေါ်ခုံတက်လိုက်ပြီးငမန်းကိုခမားဒီမှာစောင့်နေခမရလိုချင်တဲ့နီးကိုယူလာခဲ့မယ်လို့ပြောလိုက်တယ်။ပြောပြောဆိုဆိုနဲ့တောဆက်တွေကိုပြေးဝင်သွားတယ်။ငမန်းလေးကတော့ကမ်းပေါ်ကိုတရွတ်ဆွဲတက်လိုက်ပြီးတပင်အောင်နာမှာမှီးနေလိုက်တာပေါ့။ပလန်တော်ကိုဆောင်ရင်းနေလေ။ပလန်တော်ပြန်ရောက်လာတော့အိတ်ပြော်နေတဲ့ငမန်းလေးကိုတွေ့ပြီးတိတ်သဘောကျသွားတယ်။သူ့အတွက်အံဝင်ခွင်ကြပုံစံပဲလေ။ပလန်တော်ကသူ့ယူလောင်လာတဲ့ကြိုးနဲ့ငမန်းလေးရဲ့အမိကိုခွင်းလျှော့ကြည့်လိုက်တယ်။ပြီးတော့ကြိုးတစားကိုတပင်ရဲ့ပင်စီမှာကြည့်လိုက်တယ်။ငမန်းလေးလည်းရုတ်တရက်လန်လို့သွားတော့ပင်စီကမခွာနိုင်ပဲဖြစ်နေတာပေါ့ပလန်တော်ကိုဟေ့ဘလို့လောက်တာလဲလို့မေးတယ်တသက်လုံးအစာရှာရတာအခက်ခဲမရှိတဲ့နီးပေးမလို့လေကွာတခါတည်းသွေသွားရင်မရှာရမပူရတော့ဘူးမဟုတ်လားလို့ပလန်တော်ကလည်းပြန်ပြောပြီးငမန်းလေးရဲ့ခေါင်းကိုတင်းပုတ်တစ်ခုနဲ့ဇက်ခနဲထုလိုက်တာငမန်းလေးလည်းအသက်ပြုတ်သွားပါလေရောပလန်တော်ကတော့သူ့အတော်တော်မသိဘူးငါအတော်တော်အစာအတော်ပြည့်စုံသွားပြီဒီနေ့ညနေစာရောနောက်ရက်ပေါင်းများစွာအတွက်ရောသုံလောင်ထားရမယ်လို့ဟစ်ကြွေးပြီးငမန်းလေးရဲ့အသားတွေကိုခွဲထုတ်တယ်။အဲ့ဒီအချိန်မှာပဲတောကောင်ရဲ့အနံကိုရလိုက်တယ်။ပလန်တော်ကဟာကြောင်ကြီးပါလားလို့ဆိုပြီးနီးစက်ရတပင်ကိုပြေးလွှာတက်သွားတယ်။ကြာကြီးတကောင်ကမြင်ခွင်းထဲကိုရောက်လာတယ်။ပလန်တော်ကကြောင်ကြီးပါဆိုမှဘာလို့ကြာကြီးရောက်လာတာလဲလို့တကောင်နဲ့ရေရွလိုက်မိတာပေါ့။တက်ရှိအသားနဲ့တက်မဲ့အသားနှစ်ခုစလုံးတွေ့နေရပါလား။တမဲအသားကမပြေးနိုင်တော့တက်ရှိအသားကိုအရင်ရှင်းမှလို့ကြာကြီးကရည်ရွပြီးပလန်တော်တက်နေတဲ့သပင်ကိုကုတ်ကက်တက်ဖို့ဟန်ပြင်လိုက်တယ်။ပလန်တော်ကလည်းအိုကြာကြီးရွှေကြာကြီးကျွန်တော်ကိုမကြိုက်စားပါနဲ့ဗျာ။ခမရအသွက်နှက်တုတ်တာလို့အင်မတန်ရစာကောင်းမွန်ပြီးနောင်တသက်စားဖို့တောက်ဖို့မပူရမယ့်အစားအသောက်ချက်ကျွေးပါမယ်လို့သပင်ပေါ်ကနေကြောက်ကြောက်လန့်လန့်နဲ့ပြောဆိုလိုက်တယ်။ကြာကြီးကလည်းဟဲ့ကောင်တောက်ကြရရေရှောက်မပြောနဲ့လို့ပြန်ပြောတာပေါ့။ပလန်တော်ကတော့တကယ်ပါခမကိုရွှေကြာကြီးအနေနဲ့နောင်ဆိုတသက်လုံးအေးအေးဆေးဆေးနားယူပြီးစားဖို့တောက်ဖို့မပူရတော့ဘူးလို့ထပ်ပြောတယ်။တရဝါဖြစ်နေရတာအဲ့ဒီစားဖို့တောက်ဖို့ကဒုက္ခမဟုတ်လား။စားဖို့မပူရဘူးဆိုတော့အကောင်းဆုံးပေါ့။အဲ့ဒီလိုတွေးလိုက်မိတဲ့ကြာကြီးကမင်းဘလို့လုတ်ပြီးမှလဲလို့မေးတယ်။ပလန်တော်ကလည်းလွယ်ပါတယ်ဗျ။ဟိုရေကန်ကရေတအိုးသာခတ်လာခဲ့ပါလို့ဆိုပြီးဗျိုင်းကြီးရက်နေတဲ့ရေကန်ကိုညွှန်ပြပြီးပြောလိုက်တယ်။ကြာကြီးကလည်းရေခတ်ဖို့ထွက်သွားတာပေါ့အဲ့ဒီတော့ပလန်တော်ကတပင်ပေါ်ကရုတ်တရက်ခုံဆင်းပြီးရနိုင်သမျှငမန်းသားတွေကိုဆွဲကားအသေးအတန်ဟွက်လိုက်တယ်ပြီးတော့တပင်ထိပ်ဖြားကိုတက်ပြေးပါလေရောခဏကြာတော့ကြာကြီးကပြန်ရောက်လာတယ်ဟေးပလန်တော်မင်းဘယ်မှာလဲငါရေအိုးတိုးယူလာပြီဗျိုင်းကြီးကိုတော့မှဖိတ်လာခဲ့သေးတယ်လို့ပြောတယ်ပလန်တော်ကလည်းဗျိုင်းကြီးကိုဖိတ်လာတယ်ဆိုရင်လဲခမရတို့တကောင်ကိုတကောင်ထိုးစိတ်သာစားကြကျုပ်ကတော့ခမရတို့သိရင်ခြေသုံးပုံဖြစ်မဲ့သူကိုထမင်းဟင်ချက်ပြုတ်ပြီးနေရမလားငားလေးတစ်ကောင်ရဖို့အရေးဘိမ့်မိမ့်မင်းနေကြောက်နေတဲ့ငှက်ကိုကျွေးရမှာလားလို့တပင်တက်ကနဲ့ပမာမခန့်ပြောလိုက်ပါလေရောကြာကြီးရောဗျိုင်းကြီးပါဒေါသပပွက်ထားသွားတယ်ဗျိုင်းကြီးကတပင်ထိပ်ပြားကိုတဟုန်တို့ပြန်တက်သွားပြီးပလန်တော်ကိုနှုတ်သီးနဲ့ထိုးချစိတ်ချဖို့လုပ်ပြီးတောင်းမန်းနဲ့ခတ်ချတယ်ပလန်တော်လည်းအလန့်တကြားရှောင်းသိရင်အောက်ကိုပြိုကျလာတာပေါ့အဲ့ဒီအခါကြာကြီးကသူ့ကိုဖမ်းကုပ်ထားလိုက်တယ်ပြန်ကြီးကလည်းမြေပြင်ပေါ်ကိုပြန်ဆင်းလာတယ်။ပလန်တော်ကတော့ကြာကြီးလက်ထဲကနဲ့အကြောက်လန်ကြီးကြောက်ပြီးကျွန်တော်တောင်းပန်ပါတယ်ဗျာ။ကျွန်တော်နောက်မလုပ်တော့ပါဘူးလို့လှမ်းပြောတာပေါ့။ပြန်ကြီးက
ဒီကောင်ကိုဘာလုပ်မလဲလို့မေးတယ်။အကြာကြီးကလည်းမှတ်လောက်သားလောက်အောင်ဆုံးမရတာပေါ့။ရော့ခဏကင်ထားလို့ဆိုပြီးဗျိုင်းကြီးရဲ့လက်ထဲကိုလွှဲပေးလိုက်တယ်။ဗျိုင်းကြီးကင်ထားတဲ့ပလန်တော်ရဲ့ဘဲပါကိုတစ်ချက်ပြည့်ရိုက်လိုက်တယ်။နောက်ညာဘက်ပါကိုတစ်ချက်ပြည့်ရိုက်လိုက်ပြန်နေ။ပလန်တော်ဟာကြာကြီးရဲ့ရိုက်ချက်ကြောင့်ကျယ်ရီလာတွေမြင်သွားရတာပေါ့။ကြာကြီးကကဲကိုထက်ကြီးရဲ့သူတွေကိုမလေးမစားမပြူရဘူးဆိုတာသဘောပေါက်ပြီလား။ဒီခန္ဓာကိုအခွင့်ရင်မီရဘူးဆိုတာနားလည်ပြီလားလို့ဆိုပြီးနောက်တစ်ချက်စီရိုက်ထည့်ပြီးလွတ်ပေးလိုက်တယ်။ပလန်တော်လည်းကြောက်အားလန့်အားနဲ့အော်ဟစ်ပြီးတောထဲကိုတိုးပြီးဝင်သွားတာပေါ့။ရေကန်တကန်ကိုရောက်လို့ကြည့်လိုက်တော့အရင်နှောင်းကပါဖောက်မောက်နဲ့သူ့အသွင်ဟာကြားကြီးရဲ့မဟာလဝအစွမ်းကြောင့်ပြားချက်ပြီးမလာမပါဖြစ်နေခဲ့တယ်။အဲ့ဒီအချိန်ကစပြီးပလန်တော်ဟာနောက်နောက်ဘသူကိုမှမနောက်ပြောင်းတော့ပဲအေးအေးဆေးဆေးနေထိုင်သွားခဲ့တယ်။တော်ကြသူနောက်ပြောင်းလို့ကြံတဲ့အလှတွေပါပြက်ကင်းကြုံရရင်မခတ်ဘူးလားကွင်အခုတင်ဆက်ပေးမှာကတော့မြေခွေနဲ့လိမ့်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတော့ကမြေခွေတစ်ကောင်ရှိခဲ့တယ်တနေ့တော့အဲ့ဒီမြေခွေကစာလောင်မထိတ်နေတာနဲ့အစာကိုလှဲလှရှာခွေနေခဲ့တယ်မြေခွေကငားနေနော်စာကလည်းစာစားဖို့လည်းဘလို့အကောင်မျိုးမှလည်းရှာခွေလို့မရနဲ့စိတ်ပိန်လိုက်တာဆိုပြီးညီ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 နဲ့တဏှာကနဲ့တဏှာကိုလှဲ့လဲပြီးတော့အစာရှာဖွေနေတာပေါ့ဒိုအခိုင်မှာပဲမြေခွေးဟာလက်တကောင်ကိုတွေ့လို့စိလက်သားကိုစားတောက်ခြင်းနဲ့စိတ်တွေတပွားပွားဖြစ်ပေါ်လာတယ်အစာရှာမရတဲ့အထက်ငါဆိုတဲ့ကောင်ကလည်းလက်သားကိုမှချင်းချင်းကရှင်းနေရပြန်တယ်လက်တကောင်ကိုငါကဗမာသွားရှာရမှာလေစားလောင်နေတဲ့အချိန်မှာရှာဖွေနေတဲ့လက်ကိုလည်းအစင်းစင်းတွေ့လိုက်ရစားခြင်းနဲ့လက်သားကိုလည်းစားရဆိုတဲ့အချိန်တွေကိုတွေ့ဆုံကြုံရရင်ငါဒီနေ့ဘလောက်များဟန်ကြပန်ကြဖြစ်လိုက်မလဲစာနာနဲ့ဘဝတသားတည်းတစ်ထက်တည်းအခုအချိန်မှာမောချဆက်ဆက်ဖြစ်များဖြစ်လိုက်ရင်ဒီနေ့ဟာငါအတွက်တော့ကံကောင်းနေနေပဲဆိုပြီးစိတ်ကူးနေတာပေါ့မြေခွေးဟာဒီနေ့မှလိတ်သားကိုမမတ်ဆွဆွဖြစ်နေခဲ့တယ်သူ့ရဲ့စိတ်ကူးအိမ်မက်ကိုဖော်ဆောင်ကြည့်နေတာလဲအမှန်ပဲပေါ့သူဟာဝဲရကိုစိတ်ဆက်စွာကြည့်ရှုပြီးတော့ခရီးဆက်သွားခဲ့တယ်ရုပ်တရက်တဏှာကိုအရောက်မှာတော့လက်တကောင်ကိုတွေ့မြင်လိုက်ရတဲ့အတွက်မြေခွေးလည်းအံ့အားတင်သွားတာပေါ့ဟာကုသိုလ်ကံများနဲ့စားခြင်းလို့တောင်းတာတဲ့အတိုင်းတွေ့နေရတခါတရံကုသိုလ်ကံဆိုတာပိမ့်ပိမ့်ပိမ့်နေသလားရဲ့လို့ထင်မှတ်နေရတဲ့ကြားတွေကပဲမျောလင့်ထားတာတွေဖြစ်လာရတယ်လို့တွေးလိုက်မိတယ်။လိဟာတဏှာကိုတရွေ့ရွေ့နဲ့လှုပ်ရှားသွားနေတယ်။ဘာများလိုအပ်သည်လဲအလွယ်ကလေးသူနဲ့လက်ကိုရှင်လိုက်ရင်အစာပေါင်းများစွာမရှင်သာဖြစ်ရမယ်လို့မြေခွေးကတွေးလိုက်တယ်။သူကနှင်းမြန်ဖြက်လက်ပြီးညံအကောက်အဖြောက်ရှိရင်လက်ဆိုတဲ့အကောက်ကဘာဟုတ်သေးလို့လဲ။သွားနေလာနေတာကလည်းအာမေရစွာရွေ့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 နေနေ။တခုခုဆိုရင်သူ့ရဲ့ဦးခေါင်းပိုင်းကိုအခွန်အတွင်းကိုနှင်းမြန်စွာကွဲဝှက်လိုက်သေးရဲ့။အခွန်ကသူ့အတွက်လုံခြုံတဲ့အကာအကွယ်ပဲ။မြေခွေးဟာလက်ရှိနေတဲ့နေရာကိုအေးစီစွာနေသွားတယ်။သူအနေနဲ့အားထဲမှန်တဲ့ပြုလုပ်စင်ကြမလိုပါဘူးအသာအရာတားဆီးလိုက်ရုံပဲလေမြေခွေးကလိတ်ဆိုတဲ့အကောင်ကဘလို့မှတုံ့ပြန်နိုင်မှာမဟုတ်တာပြင်းအောင်ပြင်းသေးတယ်လို့ဆိုပြီးလိတ်နားကိုရောက်ရှိသွားတယ်လိတ်ရွေလျားရလမ်းကြောင်းကိုပိတ်ဆို့လိုက်ပြီးဆက်လက်မသွားနဲ့ဆိုတဲ့သဘောနဲ့ပေါ့လိတ်ကမြေခွေးကိုဟာကိုမြေခွေးပါလားတကောင်နေပဲလားလက်တွဲမှမပါဘူးလားလို့မေးလိုက်တယ်မြေခွေးကလည်းလေးတန်းမမနဲ့မင်းငါကိုစစ်စဲရေးလာလုပ်နေကြမလို့ပါဘူးမင်းမင်းနေတာကိုငါဖြေမှာမဟုတ်ဘူးမင်းမျက်နာကိုငါဖြေချဖို့ဒီမြားကိုရောက်လာတာမဟုတ်ဘူးကွာလို့စိတ်တိုးစွာနဲ့ပြောလိုက်တယ်မကျင်မနှက်နဲ့စာလောင်နေရတဲ့ထဲဝမ်းထဲကတော့အစာမရှိလို့တကွေကွေနဲ့မိနေရပြီလို့ဆိုတာပေါ့လက်ကလည်းစိတ်စိတ်နေလိုက်တယ်အတန်ကြာအောင်ဆိုင်ငံ့ပြီးမှမသိလို့ပါကျွန်တော်တောင်းပန်ပါတယ်ကိုမြေခွေးလို့ပြောတာပေါ့မြေခွေးကစိတ်တူတူနဲ့ထားစမ်းပါကွာလို့ငောင်းငန်လိုက်တယ်။ငါအခုစာနေတယ်ဒါပဲတည်တယ်။အခုမင်းနဲ့တက်ထီတွေ့လိုက်ရတာငါအဲ့အတွက်ဒီနေ့ပူလုံသွားပြီ။လက်ရဲသားကိုမှဒီနေ့မှချင်းချင်းဖြစ်နေရတာမင်းနဲ့တွေ့လိုက်ရတော့အားလုံးဟာငါအနေနဲ့စူပြေသွားပြီ။ကဲကြာပါရယ်ကွာလို့ဆိုပြီးပြောပြောဆိုဆိုလက်ရဲအခွန်ကိုစတင်ကြိုက်ဖေးဖို့ကြိုးပမ်းရတော့တယ်။ဒါပေမဲ့လက်ရဲခွန်ကမမာကြောကြောဖြစ်နေပြီးကြိုက်ဖြတ်ဖို့အတွက်မလွယ်ကူလားဘူး။ချုံထက်တဲ့သွားအနေနဲ့ဖြစ်နေပါစေလက်ရဲကိုပေါ်မှာဖုံးထားတဲ့အကာအကွယ်တစ်ဖွဲဖြစ်နေတဲ့အခွန်ကိုမကြိုးပြတ်သွားခဲ့ဘူးစားဖို့ဝါဖို့ဆိုတာတော်တော်တန်တန်ဝေလာဝေးမြေခွေကစိတ်ကြစရာပါလားလို့ပြောပြီးအခွန်ကိုကြိုက်ဖြတ်ပွင့်လင်းသွားမှအသားကိုရင်ရင်ချက်ရည်စားနိုင်မဲ့အတွေ့ကိုအမြင်နဲ့ပဲဖြစ်နေကြတာကို
阿坤啊，你也过不嘛？突然说冷用的个乖比你个嘞！阿大嫂路来看，阿坤我乌爪心里也蛮好啦。来哈，米贵也将要做文木个，现在米嘞。阿坤哥，米贵冷了米的许多，都也阿达送把回家呗许多嘞。他哥，弟媳拿来的那个，我阿达哥，我苦干过个也没路送偏来的。来嘞，现在也阿婆。 比到，这那哈，过面亏也一年个，农民木木也是难木说啦，这那地段巴比，国家也关心木也多了个，年年也多了个玻璃路，门槛标标的，这那个，这那话真难打的，奶奶阿达钱拿比巴路找买呢，过面亏啥老人家个，这那地方的边，这那奶奶这那就在比巴没，地道的外妈，这地方的那包面巴的，阿错阿钱阿生阿妹阿送妹路标了不，面亏个嘞。 八卦路哦嘿嘿，表嘞，面亏是来讲啊，这第三样没，好难路表演，但哈哈那一毛来的，别嘛，来一手不留意，表嘛表出一了，先拉着小，都免阿大哥阿东来的来，对的爷爷，爷爷像爷啥个话给的，做面亏嘞，俺来家干嘛？这第三样没说啦，面亏他妈人多嘛不如说的，多大出多的。 三老尼亚的一天，明明一段乱古早打钢片来亚的那个，明明个两样标价来的那他不，不见门的便宜哪里？面亏哈，俺一点看那桌没吃到吧不？来也看过，端那片看那该谁来的？来家嘞啊，没老板那路，当门那不？为了那个提下看啥来亚的哩？除了开的嘛呗，来哈，一见这个股票跟那片看那亚谁来的？ 都也看过，面亏个，但是买这片内的屁股，为啥没来比？起码过面亏，这那阿达哥钱拿比完，路他们当面来的。面亏个嘞，刚我看见那包，来个咯，看呀，这那也大哥，这老天爷们也骗你那个，这那地方比路数比，当面目标面的松，谁说来说来的还那表嘞？这那也大哥啥也不干，把他妈，这那也哥不干，阿看出这个，这块到俺楼下里面过面亏。 这那个阿哥之前当然被骂死你的，抢死过阿面考到被罢了。抢伊呢？这那个我个阿空提出来单呢？这那个我个阿空哈，他看了表一段嘛，阿妹妹路标嘞。阿弟一看，哥面亏哈，这那也哥我个阿空几个，阿乱个来拍下边，这那阿大哥啥人被我表路标标嘞？面亏个嘞？哦，好啦，今天提来单呢，阿空妈个，阿空表皮端来拿包，好啦，路阿连子路内没嘞。 三年了，陈老梅，叔叔个表娃要拉瓜路，一边在家表皮，来个抢戏呀个，阿连子路内水果多嘞。来嘞，这又带八多阿婆，抢阿三个要许多咯。面亏哈，来个，他对面是在你的抢一边那个皮菜来的。阿龙弟弟妹，来哈，抢一边个要许多呢，牛肚段的一两多皮，一边呢，他还来皮多巴里哟。来哈，表现来得撇清，面亏也阿年个，六皮就皮嘞。 面亏个咯，抢阿三妈产品，来也送来个送楼下转的几年个嘞。别的，来一手不漏，俺是个古边拉个哩，边拉个，民国包个空气，阿古爷那铁路表一大笔哩，路哦哦嘿嘿表嘞。阿古，俺们也空气个，刚刚你水平来米嘞。阿弟听妈呗，抢那个呢，哈哈哈，说的一单个，连边拉个嘞。来个，面亏也撇过几笔，他包在转的几年了不？别的。 过面亏，过面亏，他包家来边，这哪个现在变不变啦？接住个爸爸，给，看面嘞，来打个啥子呢？啥那，啥来便宜欧么？别了，啥来别了，啥让你欧么？这哪多比过面亏路标来的？面亏哈，这边我先进来着，来也一样个了嘛，不追么面伢罗爸不来乖。帮面里个罗，今年阿妈被比上大爸比些，哪先比家来不一点面阿罗，明个拉西多你也面个，半山人家把这些。